Okay, ladies and gentlemen, ကျွန်တော်တို့က C မှာ လုပ်ခဲ့တဲ့ လုပ်က on ပါ နော် ကျွန်တော် ထင် တယ် လို့ ပါ ပဲ ဖြစ် လေတယ် ဒီ result က boolean value ဖြစ်နေ 0 နဲ့ 1 နဲ့ နော် အဲ့တော့ ကျွန်တော်က true for ပဲ ပြီးတော့ true ဖြစ်နေတယ် အဲ့တော့ ကျွန်တော် true for မပေးတော့ ဘယ်နဲ့ ပါ ပေးလို့ ရပြီ လဲ ၎င်း boolean ကို return ပေးလိုက် ပြီးမှ ဒီမှာ ကျတော့ boolean ကို last ပြီးတော့ ကျွန်တော်က message တစ်ခု ပြလို့ ရတယ် ဘယ် message ပြမလဲ ဆိုတော့ ကျွန်တော်တို့ ဘယ် မှာ ပြခဲ့ ဘူး လဲ ဆိုတော့ index မှာ ပြခဲ့ ဘူး လေ ထင်တယ် ကျွန်တော် တစ်ချက် ကြည့်ကြည့် အောင် No, we did not do that here. ไอ้เราจะเราว่าที่มาปะเกบูเลยนะมา echo ဆိုပြီးတော့ alert point about play login เนี่ยมาเนาะ login on ไปได้ alert นี่นะไอ้กองนี้ก็เราว่าโอเคเนี่ยมา draw sign true ဖြစ်တယ်ဆို true ဖြစ်တယ်ဆိုရင်ไอ้ alert นี้ปะมั้ย alert ก็บาเลยแล้ว message ก็ post successfully insert post successfully successfully insert insert ด้วยปะมั้ยไอ้ဒီ second นี้ก็เราဖြုတ်လိုက်တော့ variable မှာမဟုတ်แล้วนะ ဒါမှမဟုတ်ခင်ရော if မဟုတ်ခဲ့ပဲနဲ့ x ဖြစ်နေမယ်ဆိုရင်ရော 2d မဟုတ်မအောင်ဆိုရင်ရောဒါဆိုရင်ကျွန်တော်က pool insert fail လို့ပြောလိုက်မယ်နော် pool insert fail fail ကျွန်တော်စတင်နေတာဒါပေမဲ့စိတ်ထဲမှာမဟုတ်ဘူးလား ချောင်းတာကိုရအောင်လေအလှန်က why ချောင်းတာအကြောင်းစဉ်းစားမိနေအောင်ငွေဆောင်ငွေဆောင်ဆိုအဲ့တော့နောက်တစ်ခုကကျွန်တော်က post မှာကျတော့ my post to လို့ ထည့်လိုက်မယ် my post dw2 okay ဒီကကျွန်တော်က free post လောက်လိုက်မယ် ဆိုတော့ pay post ဆိုတော့ဒါမှလေ pay post ဆိုတော့ 2 နဲ့ထည့်တာအဲ့ဒါ okay ပြီးတော့ကျွန်တော် post writer ကကျတော့လဲ bnb ရဲ့ k1 ရဲ့ bible gola လို့ပြောလိုက်မယ် ပြီးရင်ကျွန်တော်ကအဲ ကျွန်တော် name နှစ်မျိုး ਨੇ လှုပ်ရှားတာပေါ့အဲ့ဒါအဲ့ဒါ okay ဒီမှာကျတော့ကျွန်တော်က okay ပြီးတော့မှကျွန်တော်က post လောက်လိုက် post successfully inserted ဖြတ်လိုက်မယ် okay oh come on you should be dismissive ไอ้กอ dismissive ဖြစ်ရမှာဘာလို့မဖြစ်တာလဲကြီးလိုက်ရင်ကျွန်တော်ဘာမထည့်ထားအောင်လဲ footer တွေပါရေကျွန်တော်အောက်မှာလာမထည့်ထားအောင် include မလုပ်ထားအောင်เนาะ အဲ့တော့ index ကနေပဲကျွန်တော်တော့ကူးလိုက်မယ်ဘယ်လိုကူးလိုက်မလဲဆိုတော့ဒီမှာလာပြီးတော့ include footer တွေပါကူးလိုက် footer ကူးမိနေနော်အဲ့တော့ကူးပြီးတော့ကျွန်တော် refresh လုပ်လိုက်ရင် continue ဆိုရင် post insert successfully ဖြုတ်လိုက်ရင်ပြတ်သွားမှာနော် အဲ့တော့ post ကအောင်မြင်တယ်ထည့်တာအောင်မြင်တယ်ဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရပြီဆိုတော့၎င်း post တွေကိုပြန်ထုတ်ပြီးပေါ်ပြလို့ရပြီဒီမှာ index ပြီးမှာနော် index page index ပြီးမှာပေါ်ပြလို့ရပြီဆိုတော့ကျွန်တော် post ကအခု 100 လောက်ရှိမှာကိုင်မှာအဲ့တော့အခု 100 လောက် generate လုပ်ဖို့လိုတယ်ကျွန်တော်တို့တော့လည်းမလုပ်သေးဘူးဗျာနော် owner 6 တယ်အခု 100 လောက်ဆိုတော့အဲ့တော့ကျွန်တော်ကဒီ index page မှာကျတော့ဘာလို့မဆိုမြင်ရမှာဟုတ်တယ်မလားဘာလို့မဆိုမြင်ရမဲ့ page မှာကျွန်တော် login မလုပ်ထားတဲ့ user ဆိုရင်အဲ့ဒါ free user တော့ free post ပဲပြမယ် login register လုပ်ထားတဲ့ user ဆိုမှကျွန်တော်တို့က login မဟုတ်တော့ register တော့မှာပြောတာ register မလုပ်ထားဘူးဆိုတာ free user ဆိုရင်ကျွန်တော်က free post ဖြစ်တယ် i type မှာ 1 ဖြစ်တဲ့ post တွေပဲပြမယ်နော် pay user ဆိုရင်တော့ကျွန်တော် pay post ဖြစ်တယ် type မှာ 1 or 2 or ဖြစ်တဲ့ဟာတွေနှစ်ခုလုံးအောင်ပြမယ်ဟုတ်ပြီနော် အဲ့တော့ free user တို့ type 1 ပဲ pay user ဆိုရင် type 1 plus 2 1 or 2 ပေါ့ပြမယ်ဟုတ်ပြီနော် အဲ့တော့အဲ့ဒါလေးကိုကျွန်တော် တစ်ချက် လာပြီး generate လုပ်ရအောင် generate လုပ်ရအောင်ဆိုတော့ index ကိုကျွန်တော် တစ်ချက် လာလိုက် index မှာကျွန်တော် generate တော်တော် လုပ်ပြီးွားရဲ့ အတွက်မလား အားလုံးကျွန်တော် အောင်မြင်သွားလဲ ပြန်ဖြတ်လို့ရတယ် ဒီမှာ post တစ်ခုစီနော် gap block colon anti 66 ဆိုပြီးလုပ်ထားရတယ်နော် အောင်မြင်သွားလဲ ဖြတ်လို့ရပြီဆိုတော့ ကျွန်တော် မှာလာပြီးလား ဖြတ်လိုက်မယ် ဖြတ်တယ် ဖြတ်စဲ ပြီးရင် ဖြတ်စဲ ဟုတ်ပြီ အဲ့ဘယ်ဒီ ဖြတ်မလဲဆိုတော့ ကျွန်တော်တစ်ခုပဲခြံပြီး အားလုံးဖြတ်ပြမယ် ပြောလိုက်တာ ဒီကောကျွန်တော်တမချင်တာကြာနေပြီရော ဒါပေမဲ့ခွင့်ရမရှိခဲ့ဘူး okay အဲ့တော့ဒီမှာကျတော့ကျွန်တော်ဘာလုပ်တော့မလဲဆိုတော့ဒီ row မှာကျတော့ဒီ post generator ကိုသွားလိုက်မယ် post generator ကကျွန်တော်တို့က all post ကိုရယူမယ်ဟုတ်ပြီနော် all post ကိုရယူမယ်ဆိုတော့ဒီမှာ function တစ်ခုတည်ဆောက်လိုက်မယ် fuctionctr function get all post post အဲ့မှာ get all post ဆိုကျွန်တော်ကို post ရဲ့ type လေးတစ်ခုပေးရမယ်ဟုတ်ပြီနော် type ကကျွန်တော်က 1 ဖြစ်နိုင်တယ် 1 မဖြစ်နိုင်ဘူးအဲ့တော့ if အကယ်၍များပေးလာတဲ့ type က ပေးလာတဲ့ type က 1 ဖြစ်ခဲ့မယ်ဆိုရင်နော် အဲ့ဒါဆိုကျွန်တော်ဘာလုပ်မလဲဆိုတော့ရပါတယ်ကော double equal နဲ့ရပါတယ်ဒါတော့လည်း extra question နော်ဘာလုပ်တော့မလဲဆိုတော့ database တွေကနေ post တွေအားလုံးကိုဆွဲထုတ်တော့မယ် a type 1 နဲ့ post တွေကို အဲ့တော့ database ဆွဲထုတ်မယ်ဆို database connection ဖမ်းလိုက်ပါ make sure တည်ပါ၏ အဲ့တော့ကျွန်တော်ကဘယ်အချိန်မှာလဲဆိုကျွန်တော်က db equal ဆိုပြီးတော့ဘာလုပ်လိုက်မလဲ db connect db connect connect နော် ပြီးတော့ကျွန်တော်က dot sign query တကယ်လို့များ post က 1 ဆို type က 1 ဆိုတာ free man ပါတယ်ကွာလေနော် scsci slug or from post pass ထည့်ထားကျွန်တော် db မထည့်ထားအောင်နော် slug or from post where type equal ဘာဖြစ်တဲ့ကောင်လဲ ပြည့်တဲ့ ပြီး ပို့လိုက်တဲ့ type ဖြစ်တဲ့ကောင်ဆိုတော့နော် အဲ့တော့ကျွန်တော် type equal type လို့ပဲပြောလိုက်ဟုတ်တယ်မလား
Okay, X ถ้ามันไม่โอเคเนาะเราไต่กับ one พี่เนี่ยเนาะจันทร์ว่า free user ตัวไต่ one พี่ได้ post ดีไหมถูกไหมที่ one พี่ได้ post ดีไหมถ้ามันไม่โอเคเนาะจันทร์อารมณ์ถูกต้องไหมอะไรอย่าง query equal สูบีเนาะ send slash or from post อะไรตัวอารมณ์ถูกต้องไหมจันทร์ fit out เสียไม่รู้เลยนะเมื่อจันทร์ query เปลี่ยนถูกต้องไหม time บูมีเอาเรื่อยๆมานะไอ้เรามาจันทร์ว่าพาลูลูยากเลย id อะไร return สูบีเนาะยากอะไร result ที่อารมณ์พี่ถูกไปลูยากเราดีลุ้นเลยว่ามันจะดอลลาร์ไซไอเอสยูนิเวอร์แซลเป็นอะไรยามาเลยจะบอกว่าเฮ้ยมายสควอเรียควอเรียนี่พี่เนาะมายมายเอ็กซ์สควอเรียควอเรียนี่พี่เนาะดีบีเนี่ยเฮ้ยควอเรียพันธุ์ยาเรเวอร์แซลกูเรดดันสูบีเนาะแลมปีแลนโอเคนะแล้วเรเซียลาบีเรเซียลาจะไอเรเซียยาเอาอยู่พี่เนี่ยดีแคปออฟโพสต์มาดาวน์ลังคอมเอง default มาจังหวะว่า user มา session user ชื่อลาลูเซมเอง session user ชื่อนี่เดี๋ยวดู session อ่ะเป็นเช่นยังมาลอลอดาว register ลงไปลงไปมาลงไปอย่างงี้ login ลงไปมา session user ชื่อมาพอรึมั้งแล้ว session user ชื่อนี่เดี๋ยวถ้าตัวเองจังหวะ user ชื่อเอซูกระเดก้า login ลงไปลงตัวมั่วหู register ลงไปลง login ลงไป register ลงไปแล้ว free มามาพอรึ pay มามาพี่ว่าพอรึมั้งแล้วจังหวะ session user ชื่อลาชื่อเมื่อชื่อจังหวะว่าดีเอานั่งคอยขาดใจไตกูจนเราว่า2โลไปเลยมั้ยหัวไม่เข้ารู้ตัวเองจังอารมณ์ถูกไปเลยมั้ยเออ session user ชื่อแล้วเมมเบอร์เอาอารมณ์ปะมั้ยวะเนาะ session user ไม่ชื่ออยู่ส่วนเออ free มาส่วนตัวคู่ไปปะมั้ยเออดิโลดออกมาจังว่า if SES as I want set โหบาผิดเนาะ oh sorry php ก็ยามั้ยอะอย่างนี้ไม่เปียงเออออกมาละโอเคพี่เหมีย csk check session มาบาชื่อแกเลยuser ရှိလားရှိမယ်ရှိနေခဲ့တယ်ဆိုရင်ကျွန်တော်အလုပ်တစ်ခုလုပ်မယ်ဟုတ်ပြီနော်အဲရှိနေခဲ့ပြီဆိုရင်စပြီးတော့ကျွန်တော်တို့ကဒီမှာအဖြေထုတ်လို့ရတယ်ဟုတ်ပြီနော်နောက်မရှိခဲ့ဘူးဆိုရင်မရှိခဲ့ရင်လည်းကျွန်တော်တို့က free post တွေကိုအဖြေထုတ်ပြီးမှာနော်အဲတော့ session user check ဆိုပြီးတော့ကျွန်တော်မပါလုပ်လိုက်မယ်ဆိုတော့ဒီမှာ variable တစ်ခုအပြင်မှာတည်ဆောက်ထားလိုက်မယ် is ready result equal blank ဆိုပြီးတော့ဒီမှာကျွန်တော်က session user ရှိရဲ့ဆို is result equal ဆိုပြီးတော့ get or post get or post မှာ type က session user ရှိရဲ့ဆိုကျွန်တော်က type ကို2လို့ပေးလိုက်တယ်ဟုတ်ပြီနော် session user မရှိဘူးဆိုကျွန်တော်ကဟဲ့ဒီမှာ is ready result မှာ no sorry dollar sign is ready result ရဲ့တန်ဖိုးက get or post ဟုတ်ပြီနော် session user မရှိဘူးဆိုရင်တော့ one လို့အဲ့ဒါဆိုရင် freedom ရဲ့အတွက်ပေါ့နော်အဲ့ကျွန်တော်လက်တွေ့သိအောင်လို့ကျွန်တော်ဒီမှာ PR နဲ့ print r print r နဲ့မထုတ်ခွင့်နဲ့ echo ဆိုပြီးတော့ကျွန်တော်တို့က pre tag နဲ့ဖြည့်ထုတ်ကြည့်မယ် pre tag မှာကျွန်တော်က print r ကိုတုံးမယ်ဒီခေါက် print r မှာ parameter နှစ်ခုပါမယ်ပထမကကျွန်တော်တို့ကresult array ဒုတိယ true 8 array ရဲ့ demo ပါကျွန်တော်ကပြန်ပြီးတော့ caption ပြန်လုပ်တယ်မပြန်လက်ခံတာပေါ့ဗျာနော်အဲဒီမှာပြီးတော့ pre ကိုဖြည့်ထုတ်လိုက်မယ်ချိန်နေမိဆွေကိုပြတယ်လို့အဲ index မှာ request လောက်လိုက် fit get or post ကိုမသိဘူးလေဘာလို့မသိဘူးလဲဆိုတော့ကျွန်တော် index မှာဘာမပါသေးဘူးလဲ include words မှာဘာမထည့်ထားရလို့လဲဆိုတော့ post generator oh sorry system generator မှာ post generator ကိုမထည့်ထားလို့အခုတော့တည်သွားပြီတည်သွားရင်ကျွန်တော်ကလမ်းပြီးတော့လမ်းထုတ်ကြည့်အောင်ဖြည့်အဲဆိုရင်ဒီမှာကြည့်လိုက်ဟမ် reset ရပါလေတော်ဆိုးတော့ကျွန်တော်နော်ဘာရလာ reset ရ row count နေပါရလာနော် post တိုက်တဲ့ခု here ဒီမှာ row count က3ဆိုတော့ post 3ခုရတယ်ဘာဖြစ်လို့လဲဆိုတော့ member ကဘာဖြစ်လဲ login ဝင်ထားပြီးတာမဟုတ်ဘူးအခုကျွန်တော် log out လုပ်လိုက်မယ် log out လုပ်ပြီး refresh ပြန်လုပ်လိုက် post 2ခုပဲရတာတော်မလားဘာဖြစ်လို့လဲကျွန်တော် free post က2ခုပဲရှိရယ်တကယ်လို့ member ကိုကျွန်တော်က login လုပ်လိုက်မယ်အဆုံးအလုံး wifi ကိုဟော wifi ကိုလောက်လုံး fiber ကိုလား fiber ကိုလားဆိုပြီးတော့ဒီမှာသူ့ရဲ့ password ကဘာလဲဒီဘိုင်ဘောလာထည့်ထားလိုက်ပြီးတော့လောက်ရင် post က3ခုတော့ရလာပြီเนาะအဲ့တော့ဒါတော့မှန်ပြီကျွန်တော်က MySQL array ရဲ့ object အဲ့ဒါအောင်မှာကျွန်တော်က looping ပတ်ပြီးဖြည့်ထုတ်ချလိုက်မယ်ဘာမှစိုးရိမ်မနေနဲ့ဘလို့ looping ပတ်မလဲဆိုတော့ရလာတဲ့တန်ဖိုးမှာဒီဖြည့်ထုတ်မှာเนาะဒါတွေအားလုံးကျွန်တော်ဖြည့်ထုတ်မှာအဲ့တော့ဘလို့ number 1 looping ပတ်မလဲဆိုတော့ကျွန်တော်တို့ကဒီမှာ echo ဖြည့်မထုတ်တော့ဘယ်နဲ့ for each for each dollar sign re as you and as you and result x ဆိုပြီးတော့ dollar sign str လို့နော်ဟုတ်ပြီနော်dollar sign post လို့ထုတ်လိုက်မယ် dollar sign post post လို့ဟုတ်ပြီနော်အဲ့မှာမှကျွန်တော်ကဒီ demo အဖြေထုတ်မှာဖြစ်တဲ့ကြောင့်ဒီ demo ရအားလုံးယူလာခဲ့ဒီ column အဖွင့်ပိတ်အားလုံးနော်6 column နေအားလုံးယူလာပြီးတော့ကျွန်တော်ကမှလာပြီးတော့ echo ဆိုပြီးတော့အဲ့6 column နေအားလုံး single quote ထဲမှာအဖြေထုတ်ပြမယ်ဟာအဲ့တော့တကယ်အဖြေထုတ်မဲ့ demo ကကျွန်တော် post တိုင်းနေနေမှာဘာကိုအဖြေထုတ်မှာလဲဆိုတော့ကျွန်တော်ရဲ့ headerheavy tempo ဖြစ်တဲ့ dot dot ဆိုပြီးတော့ bit tempo ဖြည့်ထုတ်มาလဲဆိုတော့ဒီရလာတဲ့ post တစ်ခုချင်းစီရဲ့မှာ index number ဘာကိုဖြည့်ထုတ်มาလဲဆိုတော့ကျွန်တော် object တွေမိတ်ဆွေကိုမတရားလို့ object နဲ့ဆို style ပို့ပြီးရဲ့ title ကိုဖြည့်ထုတ်มาเนาะအဲတော့ title ကိုဖြည့်ထုတ်มาဆိုတော့မလာပြီးတော့ TID TI DNA title လို့ထုတ်လိုက်
ဒီ paragraph ဒီနေ့မှာကျွန်တော်ဘာကိုအဖြေထုတ်မှာလဲဆိုတော့ single quote single quote ပြီးရင်ကျွန်တော်က dot dot ဆိုပြီးတော့ဒီနေ့မှာ plus sign post ဆဲမှာ title ပြီးတော့ကျွန်တော်ဘာကိုအဖြေထုတ်မလဲအာဒီမှာ content ထုတ်အောင်နော် content ကိုအဖြေထုတ်ဒီဟိုဒီ submit တော့တွားတာဒီ content area ကိုထုတ်တာနော်ပြီးရင်ကျွန်တော်တို့ကဘာရှိအောင်မလဲဆိုတော့ဒီကတော့မှာပဲကျွန်တော်လောလောဆယ်ကြမ်းပဲအဖြေထုတ်ထားအောင်မနော်ရလားမရလားချက်ကြည့်ကြည့်တာပေါ့ကျွန်တော်ကြည့်မယ်ဆိုရင် refresh လုပ်လိုက်ရမှန်မှန်เชิญล้านนี่แหละตะกูโอเคนะไตเตทุบไปว่ะพี่เดี๋ยวมาเรียนซ้อมหมดเลยป่ะล่ะဖြစ်นะบาพูดเลยว่าเราဖြတ်ตรงอ่ะ H1 tag เนี่ยอเป็ดကိုဖြတ်မိว่ะใช่มั้ยဟုတ်ล่ะဒီမှာโอเคအဲ့တော့ refresh လုပ်လိုက် post နှစ်ခုရာဟုတ်မလား post နှစ်ခု3ခုရာဘာဖြစ်လို့လဲဆိုတော့ member ဖြစ်နေလို့เนาะမတစ်ခုနှစ်ခု3ခုအဲဒီ post ကတအားရှိနေတအားရှိရကျွန်တော်ဘယ်လောက်ပဲရကျင်လာလဲဆိုတော့အလုပ်တရားလောက်ပဲပြပြီးတော့ detail ကိုဖတ်มาတာလေpost တစ်ခုလုံးပြအောင်ဟုတ်တယ်မလားဒီမှာ post ရဲ့အစိပ်ပိုင်းလေးနည်းနည်းကိုပဲပြထားလူတွေကိုဆွဲဆောင်ပါလိမ့်နော်အဲ့တော့ကျွန်တော်ဒီမှာကြတော့ဘာလုပ်လိုက်မလဲဆိုတော့ SUB sa string ဆိုပြီးတော့၎င်း string ကကျွန်တော်ဒီ string ဘယ်ကနေစမှာလဲဆိုတော့ကျွန်တော်ကစတင်ဘက်က0ကစပြီးဘလောက်ထိယူမှာလဲဆိုတော့အလုံး100ပဲယူမှာလို့100 byte ပဲယူမှာလို့နော် refresh လုပ်လိုက်တော့100 byte လေးလာအပိတ်ကညွတ်နေတယ်ဆိုတော့အပိတ်ကိုကျွန်တော်လာကြည့်အောင်ဘာလို့ပိတ်ကညွတ် carry ရတာလဲဆိုတော့for loop for loop apei why oh we good guy ဒီမှာအဖွင့်ဒီမှာအပိတ်ဒီပိတ်ကဘယ်လာလဲကျွန်တော်မသိဘူးဖြတ်လိုက်ဒီမှာ refresh လုပ်လိုက်ဟိုးဒီစက်တင်မှာလွဲသွားရဲကျွန်တော်တို့ခုခုတော့ ਨੇ ဇန်ဝါရီကျွန်တော်အဲ့ဒါလေးတစ်ချက်တော့ကြည့်မယ်အဖွင့်အပိတ်အဖွင့်အပိတ် or မှာ for loop ရဲ့အဖွင့်အပိတ်လေ my bad my bad အဲ့တော့ for loop ရဲ့အဖွင့်အပိတ်လေးပြန်ထည့်တာဟုတ်ကဲ့ refresh ပြန်လောင်းရင် okay တယ်ပြီးတော့ဒီမှာတစ်ခုလာရကျွန်တော်ဒုက္ခပေးနေ question mark ကတစ်ခုอ่ะ question mark နှစ်ခုဖြစ်နေ sorryโอเคนะเออถ้า post post ก็3คู่เหมือนเนี่ยตะเกลือจน log out ลงได้เนี่ยก็ post 2คู่ก็ใช่แล้วถูกมั้ยล่ะ log out ลงได้เนี่ยบาตัว member ไม่ห่อเนี่ยตัว2 post ไปป่ะ member โอ sorry login เปลี่ยนลงได้ member เปลี่ยนลงได้มั้ย wifi cooler 1133ဆိုပြီးတော့ login ลงเลยเนาะ user เนี่ยโอ sorry wifi cooler 1133ไม่ห่อတော့ကျွန်တော် password ด่าเสร็จท่าละนี่นะเออดีเดโมได้ไปมั้ยဆိုရင်တော့ကျွန်တော် login ลงได้ဒီมาจะลาจิละดี admin panel ยောက်เลย home ตั้วละไอ้ post 2คู่ตุ้ยเลยมั้ยนะ logo online post ก็2คู่ไปด้วยโอเคเอ้านอกจากนั้นมา